ီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်။စင်ဘာဝေနိုင်ငံမှာနေပေါင်းများစွာအုပ်ချုပ်လာတဲ့သမ္မတကိုဖယ်ရှားဖို့ကြိုးစားမှုအဖြစ်မြင်နေကြတဲ့မနေ့ညကဖြစ်ရအတွင်းသမ္မတရောဘတ်မူဂါဘီနဲ့မိသားစုတို့ဖမ်းဆီးထိန်းသိမ်းခံရကြောင်းအာဏာရပါတီကလူမှုကွန်ရက်မှာပြောဆိုလိုက်ပါတယ်။အခြေခံဥပဒေနဲ့တိုင်းပြည်ကိုကာကွယ်ဖို့လိုအပ်ချက်အရသမ္မတနဲ့မိသားစုထိန်းသိမ်းခံရပြီးလုံလုံခြုံခြုံရှိနေကြောင်းဇန်နို PF ပါတီရဲ့ Twitter အကောင့်ကနေဒီကနေ့အစောပိုင်းမှာပဲပြောဆိုခဲ့တာပါ။ရှိခိုင်ပြည်နယ်ကအခြေအနေတွေနဲ့ပတ်သက်လို့အမေရိကန်အစိုးရအနေနဲ့အထူးဆိုရင်ပူပန်မိကြောင်းမြန်မာနိုင်ငံကိုရောက်ရှိလာတဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီး Rex Tillerson ကပြောဆိုလိုက်ပေမဲ့လို့ပိတ်ဆို့တံခတ်မှုတွေနဲ့တင်ကြုံပြီးတော့အရေးယူဖို့အစီအစဉ်မရှိကြောင်းပြောဆိုလိုက်ပါတယ်။အခုချိန်မှာမြန်မာနိုင်ငံအပေါ်တနင်္ဂနွေလုံးအတိုင်းအတာနဲ့စီးပွားရေးအရာပိတ်ဆို့တံခတ်အရေးယူဖို့တိုက်တွန်းမှာမဟုတ်တဲ့အကြောင်းနဲ့မြန်မာနိုင်ငံအောင်မြင်မှုရတာကိုမြင်တွေ့လို့တဲ့အမေရိကန်ပြည်ထောင်စုအနေနဲ့မြန်မာနိုင်ငံနဲ့ဆက်ဆံရေးဟာအရေးကြီးတယ်လို့ရှင်းပြထားကြောင်းဝန်ကြီး Tillerson ကပြောဆိုခဲ့တာပါ။အမေရိကန်နိုင်ငံခြားဝန်ကြီးရဲ့နေချင်းပြန်မြန်မာနိုင်ငံခီးစင်မှာပဲရှီခိုင်ပြည်နယ်ရေးအမေရိကန်ကဒေါ်လာ48တန်အကူအညီပေးဖို့လဲကတိပြုခဲ့ပါတယ်။သတင်းအချင်းချုပ်ကိုတင်ပြခဲ့တာပါရှင်။